ရှုံးမြန်ပါပြီခင်ဗျပြေးမကြည့်ပါနဲ့အဝေးကြီးကိုမရှာပါနဲ့မနဲ့ဆော့ဆော့လက်ဖက်ရည်ဆိုင်လာပြီးတော့ရွှေပြည်ဆိုးတလိမ့်နဲ့ငူတူတူကြီးထိုင်နေရင်ဒီကောင်မိုင်းဆက်ပဲမတောက်နိုင်တာမဟုတ်ပါဘူးညာတော့ကမန်ယူရှုံးသွားလို့ပဲဖြစ်ပါတယ်ဒီရသည်မန်ယူရှုံးတဲ့အကြောင်းရေးရတာကလည်းလက်တောင်အတမတက်နေပါပြီမန်ယူကရှုံးတယ်နည်းနည်းလေးဝေဖန်ခံရရင်ပြန်နိုင်တယ်ပြီးရင်ပြက်ကြရင်ကြနဲ့ပြန်ရှုံးတယ်ဒီလိုနဲ့ပဲနှစ်ပါးသွားလာခဲ့တာအခုဆိုရင်ရာသီတဝက်လုံးဝကျိုးသွားခဲ့ပါပြီမန်ယူပြန်လာမှလူထွက်မယ်ဆိုတော့ဦးစင်းလဲအခုဆိုចောင်းတိုင်တောင်ဖြစ်လောက်ရောပေါ့နှစ်ကူးမဲ့နေ့ရက်လေးမှာမန်ယူတို့ဟာ Forest ကိုတော့နိုင်ကောင်းပါရဲ့ဆိုတော့စိတ်လေးတစ်ခုနဲ့မန်ယူနိုင်မယ်ဆိုတာမျိုးတွေးထင်နေကြသူတွေရှိကြမှာပါအေဗီလာကိုကြိတ်ထားတဲ့မန်ယူကခေသူမဟုတ်ဘူးကွာဆိုတော့ဘူကီရဲ့အတွေးတွေထဲမှာလိုက်ပါစီးမျောရင်းနဲ့မန်ယူဟာ Forest ရဲ့အိမ်ကွင်းကိုသွားကန်ခဲ့ပါတယ်ကာဘီမေနူးလေးလည်းပါပါတယ်အဲရီစင်နဲ့ဘရူနိုလည်းပွဲထွက်လာတယ်ဝိုင်လန်ကတော့ပွဲကန်ကန်ဒီမှာဖျားပြန်တယ်ဆိုတော့ရက်ရှ်ဖို့ဒ်ကအထောင်ကြီးထွက်လာပြီးတော့အန်တိုနီဂါနာချိုရိုနဲ့တွဲလာခဲ့တာပါနောက်တန်းကတော့တိတဲ့အတိုင်းမရှိသုံးသုံးပြီးပွဲထွက်လာတာဖြစ်ပြီးတော့ဒီလိုနဲ့ပဲမန်ယူဟာအလန်ထူမဲလို့မန်ယူဖန်တွေကိုယ်တိုင်လက်ခံပေါင်းခန့်နေခဲ့ကြတာပါပဲဒါပေမဲ့လည်းတကယ်တမ်းကစားတဲ့အချိန်မှာတော့ဘာဖြစ်ချင်မှန်းမသိတဲ့မန်ယူကိုဘာလုပ်ရမှန်းမသိနေတဲ့မန်ယူဖန်တွေမြင်ခဲ့ရတာပါပဲ။ဘာဖြစ်ချင်မှန်းမသိဘာလုပ်ချင်မှန်းမသိတဲ့အမျိုးသမီးများလားကုန်ကန်နီးလို့ပဲဘာကိုစိတ်တိုင်းကြလို့ကြားရမှန်းမသိတော့တဲ့မန်ယူဖန်အမျိုးသားတွေခင်ဗျာအမျိုးသမီးတွေရဲ့ဘဝကိုပါရောက်ချင်းမလှရောက်ကုန်ခဲ့ရတာပါပဲ။ဒီလိုနဲ့ပထမပိုင်းသာပြီးသွားတယ်ဘာလို့ပြီးမှန်းလဲမသိခြေပြားလေးတောင်မကော့ရသေးပဲပြီးသွားတယ်ဆိုတော့အောင်မလေးတော့အောင်မလေးကုန်တော့တာပါပဲ။ဘိုင်းဒီပဲလို့ပြောခဲ့တဲ့ဘူကီဆီယာကြီးမှလည်းအခုဆိုကိုဘေးမှာပိုးလို့ပက်လက်နဲ့တဟက်ပြန်လာမှာကွာဆိုတဲ့လေးတန်ကလွဲရင်ဘာမှမပြစ်နိုင်ရှာတော့ပါဘူးဆိုတော့ဒုတိယပိုင်းမှာတဟက်ပြန်လာပြီဆိုပြီးတော့နေကပြမှန်ကြီးနဲ့ပါစောက်ကိုရပ်ပင့်နဲ့ပြန်လာခဲ့ပါတော့တယ်ပွဲပြီးတော့ 2-1 ဆိုတဲ့ရလက်နဲ့အတူပဲမန်ယူဟာနှစ်ကုံကန်ဒီပြိသက်တွေကိုစိတ်ဒုက္ခပေးသွားခဲ့ပါတယ်ဒီပွဲမှာပြောစရာတွေကတော့အများကြီးပါပဲအဲရစ်ဆန်လိုမျိုးနှလုံးဆက်တက်ထားတဲ့သူကိုဘာကြောင့်ပွဲချိန်ပြည့်ကစားခိုင်းတာလဲဆိုတော့မေကွန်ကာဘီမေနူးကိုထုတ်ပြီးဘာကြောင့်တော်မီနီလိုကစားသမားကိုနံပါတ်6မှာကစားခိုင်းတာလဲဆိုတာနဲ့ညာတောင်ပံမှာဘာကြောင့်ဒီမွေးစားသားလေးခြေစွမ်းမပြနိုင်တာကိုစောစောစီစီမထုတ်ရတာတုံးဆိုတော့ဘာကြောင့်လဲဆိုတော့မေကွန်တွေပဲခေါင်းထဲမှာတန်းစီနေခဲ့ပါတယ်တကယ်ဆိုရင်မန်ယူကဒီထက်ပိုပြီးလုံနိုင်ခဲ့တဲ့ဆိုတော့ချီနဲ့နဲ့ရည်တန်နေနဲ့ပြောနေရပါမယ်ဒီတရားဒီလုံးမှာပြိုင်ဘက်ကလမ်းပြန်နေအောင်ကောင်းလို့ဆိုတာထက်မန်ယူကညံ့လုံးလို့ခံခဲ့ရတာကြီးပါပဲခွေးချင်းချင်းကပ်ရင်တော့ကိုခွေးနိုင်စေခြင်းနဲ့သူတွေရဲ့အတ္တမှာမန်ယူဖန်ဖြစ်ရခြင်းကဒုက္ခစရိယာကျင့်စရာတော့မလိုပဲနဲ့ခန္ဒီပါရမီပြည့်စေပါလိမ့်မယ်ဆိုတော့မန်ယူဟာတကယ်ကိုပဲနှစ်ကုံမှာအရှုံးတွေပိုက်ပြီးအိမ်ပြန်ခဲ့ရပါပြီဒီအချိန်မှာတန်ဟက်အလိုမရှိဆိုတဲ့ဆိုင်းမုတ်တွေမြင်ရလိမ့်မယ်တော်မီနီလိုကောင်ဂျောင်းဆိုတဲ့စကလုံးတွေကြားရလိမ့်မယ်အန်တိုနီကိုရေစုံမျောဆိုတဲ့အတန်တွေထွက်လာပါလိမ့်မယ်နောက်ဆုံးမှာတော့စကကြီးစကကြဲပြောပြီးတော့ revolution လုပ်ရမယ်ဆိုတာမျိုးလဲထွက်လာပါလိမ့်မယ်ဒါပေမဲ့လည်းမန်ယူဟာပတ်စံရှာလို့ကောင်းနေသေးသရွေ့တော့ဒီလိုပဲဆက်ပြီးဖြစ်နေအောင်ပါပါပဲကွင်းတွင်းမှာနိုင်ကြလာတာတွေကိုကြောက်ခဲခုထားတယ်ဓာတ်လီကပြက်နေလို့ခြေချင်းတက်ရတယ်ဘလို့နေနေဘယ်နေရာကြည့်ကြည့်မန်ယူမှာအပေါက်တွေကြီးပါပဲတန်ဟက်ကလည်းကရုံးချင်းတူပေမဲ့ဖုံးချင်းကမတူပြန်တရားတန်ချင်းတူပေမဲ့အကြခံနာချင်းကလည်းမတူပြန်နဲ့ပဲမန်ယူဟာ2023ကိုအရှုံးနဲ့နှုတ်ဆက်သွားရပါပြီ။နောက်ကာလမှများမန်ယူပြန်လာလိမ့်မယ်လို့မထင်မိလိုက်ပါစေနဲ့။နှစ်သက်မှလည်းမန်ယူအဟောင်းကိုပဲမြင်ရပါအောင်မယ်လို့ကြိုတင်ပြီးနမိတ်ဖတ်ထားပါရစေ။ဘိုးချုပ်ပြောမှုတဲ့စကားကိုငှားသုံးရရင်တော့ဒီလိုစိတ်သက်တင်တဲ့တော့ဟိုဟာမန်ချက်စတာနိုင်ငံကြီးဖြစ်နေအောင်ပါပဲ။